အချိန်အတိတ်ကအမှတ်တရတွေရှိရာမှတ်တိုင်မှားပြီးဆင်းမိလိုက်တော့လက်ရှိပတ်ဝန်းကျင်တော်၆တွေ့သွားသလိုပဲလူတယောက်သုံးမဟုတ်နှလုံးသားတစ်ခုအဲ့ဒါဟာဘဝအချိုးကွေတနေရာကသူ့လွဲချော်ခဲ့ဘူးတဲ့နှင်းစီတပွင့်ကိုပြန်ပြီးမြင်လိုက်ရတဲ့အခါအရင်တစ်ချိန်ကတိတ်မြတ်နိုးရတဲ့ပွင့်ချက်လှလှလေးတွေထက်တမျှမျှချွန်ထက်နေတဲ့စူးကတ်တွေကိုပဲမမိတ်မတုံငေးမောစိုက်ကြည့်ရင်ပင်းသက်တွေခဏခဏရှိုက်ကောင်းရှိုက်နေမိတယ်မှာပဲတစုံတယောက်သို့မဟုတ်စူးဝင်စိုက်နစ်ခဲ့ဘူးတဲ့အပြုံးပွင့်လေးတွေကိုအမှတ်တမဲ့တရားမိကိုင်းဘဲဘက်ရင်အောင်ပေါ်ကအမှားရွက်ဟောင်းကိုလည်းရောင်ရမ်းပြီးတော့ဖြစ်ဖြစ်စမ်းမိခြင်းစမ်းမိမှာပဲတချို့ခံစားချက်တွေသို့မဟုတ်ချစ်တယ်လို့ပြောခဲ့ဘူးတဲ့စကားသံတွေဟာအဲ့ဒီအချိန်တွေတုန်းကမျက်ဝန်းတစုံရဲ့ခေါင်းခါချင်းမှာတူထောင်လျက်သုံးမှောက်ပြက်ပြဲသွားခဲ့တယ်လို့ထင်ရပါမိတိတ်တခိုးဆိုတဲ့အဆိုင်ကလေးတွေဖြစ်နေနှလုံးသားရဲ့ကြောင်ကြကြတောင်တခုမှာမတိမတာလေးခွေးခေါက်ခိုးဝင်ပြီးတိတ်ဆိတ်စွာပုံအောင်နေတတ်ကြရတယ်ပြီးတော့တကယ်လို့များတိုက်ဆိုင်လာခဲ့ရင်ဆိုတဲ့ခဏနွဲ့မျောလင်းချက်လေးကိုကြစ်ကြစ်ပါအောင်ဆုတ်ကိုင်းလို့ပေါ်လေအနာဂတ်တစ်ခုလုံးကိုပုံအပ်ပြီးတော့ရှစ်ဆက်ဖို့လမ်းတစ်လျှောက်ခလုံးနဲ့စူးညောင်းအကွေအကောက်တွေအကုန်ဖြောက်ဖြက်စီနိုင်တဲ့မျက်နှာမှုကတိတိကျကျရှင်သန်နေတဲ့အကြောင်းစဉ်းစားရင်တဘောအလုံးစားတော်မူးနောက်သွားနိုင်တယ်တခါတလေအချစ်ကခန်းနာခြင်းမှခန်းနာပြီမဲ့နှစ်နှစ်ကကယူသွတ်ခဲ့ဘူးယင်အဲ့ဒါဟာကြာရှည်ခံတယ်အချိန်ရဲ့တိုက်စားမှုကိုခန်းငွေ့ငွေ့အလွမ်းလေးတစ်ခုလောက်နေတဲ့ကြားကုတ်ကြားကန်ကြံ့ကြံ့ခံနေတတာမျိုးကဲလို့သာအရင်တုန်းကခြေချခဲ့ဘူးတဲ့သို့မဟုတ်ယူးယူးမိုက်မိုက်စိုက်ပျိုးခဲ့ဘူးတဲ့စွပြန့်ပွဲရနံဟောင်းလေးတွေဟာလေယူးရဲ့တစ်ချက်အဝိမှာဖြက်ခနဲလွင့်ပါလာခဲ့ရင်လှစ်ခနဲဖန်းဆုပ်ရင်ခွင်မှာဖွက်ပြီးအရင်လိုယူးရကျင်နာမိအောင်ပါပဲအဲ့ဒီပကြီလေးမှာကိုသာစည်းဆက်တွေဆက်လက်ခြေသားခွင့်ရှိသေးရင်ပေါ့လေ